တို့ကလည်းစဉ်းစားခေါင်းချောက် ကဲကိုများနဲ့မခုနကပြောတော့မြားမိုးတွေဖြစ်မယ်လို့ဘာလို့အကြီးကျယ်ပြောခဲ့ပြီးတော့အခုကျတော့အဲ့အစွမ်းစားတွေဘယ်ရောက်ကုန်တော့ ကျွန်တော်သူမကြောင့်ကျွန်တော်ရဲ့အစွမ်းတွေပြေကုန်ပါပြီဗျာ ဒီမှာပြရ သူများရဲ့အတွက်ကြောင့်ဖူးစာရေးနဲ့တို့ဖူးစာရေးပဲဖြစ်ပြီးတော့ကိုယ့်အတွက်ကြောင့်ကိုမဖူးစာနိုင်တော့ဘူးလား တကယ်တမ်းကျတော့ကျွန်တော်ဆိုတဲ့ကျူပစ်ညားနှမောင်လေးဟာသူများတွေအတွက်ပါလီဖြစ်ပတ်ပတ်ပါလေ ဒါပေမဲ့မကြည့်နေ ကြီးလို့လားနာပါတဲ့ ခုနအဲ့စွမ်းတွေပြေသွားတာစတော်ဘယ်ရီကြောင့်လား ဒါဘောစတော်ဘယ်ရီကိုတွေ့ပြီးတည်းကအစွမ်းတွေပြေကုန်လား ကဲဒီကြိတ်ကြိုက်လား လွမ်းဆွေး item ကြောင့်လည်းတကယ်ကိုလွမ်းဆွေးပြီးအသေးခွဲသမားလေးဖြစ်သွားတယ်ဆိုတာကတော့အရင်မိုက်တယ်အဲ့ဒီအတွက် performance လေးကိုတော့ဒါမဖြစ်မနေပြောပေးဖို့လိုတယ် ဆိုစိတ်ကောက်ကောက်ပါတကယ်အနုပညာပေါ်ဆိုတဲ့နေရာကိုရောက်လာရင်တော့အကုန်လုံးကအချစ်မှမြတ်တာလေးတွေရှိသွားပါမယ် စားရပါ ကြည့်လား တဘောနိုင်ဘူး စတော်ဘယ်ရီရောစတော်ဘယ်ရီပြန်ပြောလေ ညာ